အားလုံးပဲမင်္ဂလာပါစစ်ထမအတန်းတမိုင်းအခန်းလေးလူအဖွဲ့စည်းမူလအစသင်ခန်းစာနဲ့ပြန်လည်ကြိုဆိုပါရစေဒီဗီဒီယိုလေးထဲမှာဆိုလို့ရှိရင်စာမျက်နှာ30ကနေ38မှာတွေ့ရတဲ့လူအဖွဲ့စည်းရဲ့မူလအစမှာလူတွေရဲ့စိုက်ပျိုးရေးနဲ့ခြေလက်ဘဝတွေအကြောင်းကိုလေ့လာသွားမှာဖြစ်ပါတယ်စိုက်ပျိုးရေးနဲ့ခြေလက်ဘဝတော်တပြီးတော့ဒီသင်ခန်းစာရဲ့အရှိမှာဆိုလို့ရှိရင်ကြောက်ခစ်ကျေးခစ်တန်ခစ်စတဲ့လူအဖွဲ့အစည်းတွေရဲ့မူလအစနဲ့အစားအစာကိုရှာဖွေတဲ့အဆင့်ကနေပြီးတော့မှဖန်တီးထုတ်လုပ်တဲ့အဆင့်ကိုတိုးတက်လာပုံမျိုးလေ့လာခဲ့ပြီးဖြစ်တယ်နော်ဆိုတော့ဒီဗီဒီယိုလေးထဲမှာဆိုလို့ရှိရင်လူတွေရဲ့စိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့မှတိုးတက်လာပုံလူတွေကပတ်ဝန်းကျင်နဲ့လိုက်ရောညီထွေအောင်နေထိုင်ခဲ့ကြပုံမျိုးကိုလေ့လာသွားမှာဖြစ်ပါတယ်ပထမအဆိုအနေနဲ့မက်ဆိုပတေးမြတ်ဒေတာအကြောင်းလေ့လာရအောင်မက်ဆိုပတေးမြတ်ဒေတာဟာဆိုလို့ရှိရင်အနောက်အာရှမှာရှိတဲ့ Euphrates နဲ့ Tigris မြစ်နှစ်သွယ်ကြားထဲမှာတည်ရှိတဲ့ဒေတာဖြစ်ပါတယ်ဒါလေးကတော့မက်ဆိုပတေးမြတ်ရဲ့မြေပုံလေးဖြစ်ပါတယ်ဆိုတော့မြေပုံလေးထဲမှာသားတို့တမီးတို့မြင်ရမှာပါဒီအပြာရောင်လိုင်းလေးနှစ်လိုင်းပေါ့နော်ဆိုတော့ပထမတစ်လိုင်းက Euphrates RiverEuphrates မြစ်ဒီဘက်တချမ်းက Tigris River Tigris မြစ်ပေါ့ဒီ Mesopotamia ဒေသဟာဆိုလို့ရှိရင်စိုက်ပျိုးရေးကိုအဓိကလုပ်ငန်းအဖြစ်နဲ့လုပ်ကိုင်ကြပြီးတော့မှစိုက်ပျိုးရေးအတွက်မြစ်ရေကိုတွေ့ယူပြီးတော့မှစနစ်တကျအသုံးပြုကြတယ်။ဘာဖြစ်လို့စိုက်ပျိုးရေးကိုအဓိကလုပ်ငန်းအနေနဲ့လုပ်ကိုင်ကြတာလဲဆိုလို့ရှိရင်မြစ်နဲ့တွေ့ကြတဲ့မှာတည်ရှိတဲ့အတွက်နှစ်စဉ်ရေရှမ်းပြီးတော့မှရေတွေပြန်ကျသွားတဲ့အခါမှာနှုံးမြေတွေကျန်ခဲ့ပြီးတော့မြေဩဇာကောင်းမွန်တဲ့ဒေတာဖြစ်တဲ့အတွက်စိုက်ပျိုးရေးအရန်ကိုမှဖြစ်ချွန်းအောင်မြင်တဲ့ဒေတာဖြစ်တယ်။နောက်ပြီးသူတို့ကဆယ်မြောင်းတွေဖောက်တဲ့ဒါတမန်တွေတူးဖို့ပြီးတော့မှစိုက်ပျိုးရေးအတွက်ရေကိုရရှိအောင်သူတို့ကလှုပ်ဆောင်နိုင်ခဲ့ကြတယ်။စိုက်ပျိုးရေးအပြင်မွေးမြူရေးနဲ့လက်မှုလုပ်ငန်းတွေလည်းရှိခဲ့တယ်။အဓိကစိုက်ပျိုးရေးသီးနှံတွေကကျုံစပားနဲ့စံပလွန်ပင်နေမွေးမြူရဲ့အတွက်ဆိုလို့ရှိရင်သိုးတွေနွားတွေမြင်းတွေစိတ်တွေကိုမွေးမြူကြတယ်လက်မှုလုပ်ငန်းမှာဆိုရင်ဗဘူးနဲ့ဗဘဲလုပ်ငန်းကိုလုပ်ကင်ကြတယ်မက်ဆိုပတေးမြတ်ဒေတာရဲ့ယဉ်ကျေးမှုကိုခစ်လေးခစ်နဲ့ပိုင်းခြားလို့ရပါတယ်ဆူမာရီယာခစ်ဆူမာရီယာခစ်ပြီးတော့Babylonian kit Assyria kit နောက်ဆုံးက Chaldea kit ဆိုပြီးတော့မှ kit လေး kit ကိုပိုင်းခြားထားတယ်ဆိုတော့တွေ့ရတယ်ပထမအဦးဆုံး Sumeria kit အကြောင်းလေ့လာရအောင်ဟုတ်ပြီနော် Suma ဆိုပြီးတော့မှဒီမှာညာလေးပြထားတယ်ဒီဆူမာဒေတာဆိုလို့ရှိရင်ရှေးအကျဆုံးယဉ်ကျေးမှုတွေစတင်ထွန်းကားတဲ့ဒေတာဖြစ်တယ်ဒီဒေတာမှာဆိုလို့ရှိရင် BC 4500လောက်ကနေစပြီးတော့မှမြို့ပြနိုင်ငံတွေထွန်းကားလာတယ်ဆူမာရီယာခေတ်ရဲ့နိုင်ငံအုပ်ချုပ်ရေးစနစ်မှာဆိုလို့ရှိရင်ဘာသာရေးလွှမ်းမိုးခဲ့တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဆူမာရီယန်လူမျိုးစုတွေဟာဆိုလို့ရှိရင်ငယ်ရေထက်မြက်တဲ့ခေါင်းဆောင်တွေကဘုရားသခင်ရဲ့စောင့်ရှောက်ခြင်းကိုခံရတဲ့သူများဆိုပြီးတော့မှသူတို့ကယုံကြည်သက်ဝင်ကြတယ်ဒါကြောင့်မလို့နိုင်ငံကိုအုပ်ချုပ်ရတဲ့အုပ်ချုပ်တဲ့စနစ်မှာဘာသာရေးကလွှမ်းမိုးခဲ့ရနော်ကုန်ဖလှယ်ရဲ့စနစ်ကိုစတင်အသုံးပြုကြပြီးရွှေတွေငွေတွေကိုလဲလှယ်ရေးမှန်တမ်းအဖြစ်နဲ့အဓိကအသုံးပြုလာကြတယ်ကူးတန်းရောင်းဝယ်ရေးလည်းထွန်းကားခဲ့တယ်BC 2450လောက်ရောက်လာတဲ့အခါမှာဆိုလို့ရှိရင်ဒီဆူမာလွင်ပြင်ရဲ့မြောက်ပိုင်းမှာရှိတဲ့ Arkad နိုင်ငံဆိုတဲ့နိုင်ငံတစ်ခုပေါ်ပေါက်လာတယ်။ဆိုတော့ဒီနိုင်ငံကတောင်ပိုင်းမှာရှိတဲ့ဒေသကိုသိမ်းပိုက်ပြီးတော့မှ Sumer Arkad ဆိုတဲ့ပြည်ကိုတည်ထောင်တယ်။ဒီ Sumer Arkad ဟာဆိုလို့ရှိရင်နှစ်ပေါင်း200လောက်တည်တံ့ခဲ့တယ်။ဒါပေမဲ့
အချင်းချင်းအာနာလူမှုတွေပေါ်ပေါက်ခဲ့ပြီးတော့မှဆူမာရီယာခေတ်ကကုန်ဆုံးသွားခဲ့ဟုတ်ပြီနောက်တစ်ခေတ်ကိုလေ့လာကြည့်ရအောင်နော်ဘေဘီလိုနီးယားခေတ်မက်ဆိုပတေးမြဒေသမှာရှိတဲ့ဆူမာအာကက်ပြည်တော်ဆူဟာဆိုလို့ရှိရင်အာမရိုက်စ်လူမျိုးတွေရဲ့လက်ထဲကိုကျဆင်းသွားခဲ့တယ်ကြာကဆူမာအာကက်ပြည်တော်စုပေါ့ဘေဘီလုံမြို့ကိုအခြေပြုပြီးတော့မှဘေဘီလိုနီးယားနိုင်ငံနဲ့ဘေဘီလုံမြို့တော်ကိုတည်ထောင်ခဲ့ကြတယ်မြို့တော်ကိုအစွဲပြုပြီးတော့မှလူမျိုးစုကိုလည်းဘေဘီလိုနီးယားလို့ခေါ်ခဲ့ကြတယ်ကြာကဘေဘီလုံမြို့ရဲ့ပုံတူပေါ့နော်ပကြီးကားလေးဖြစ်ပါတယ်ဘေဘီလိုနီးယားလူမျိုးတွေဟာဆိုလို့ရှိရင် BC 2300ကနေ2000ကြားထဲမှာအင်အားကြီးမလာကြတယ်။ဘေဘီလိုနီးယားဘုရင်တွေထဲကစတ္ထမမြောက်ဘုရင်ဖြစ်တဲ့ဟာမူရာဘီဘုရင်က BC 2000လောက်မှာမက်ဆိုပိုတေးမြတပြည်လုံးကိုစုစည်းနိုင်ခဲ့တယ်။ဘေဘီလိုနီးယားခေတ်မှာဆိုလို့ရှိရင်ဟာမူရာဘီရဲ့ကိုဒဥပဒေဟာကမ္ဘာတမိုင်းမှာထင်ရှားခဲ့တဲ့ဥပဒေကြီးဖြစ်တယ်။ဒီဥပဒေထဲမှာဆိုလို့ရှိရင်လူမှုရေးစီးပွားရေးကုသံရောင်းဝယ်ရေးစတဲ့အချက်တွေပါဝင်ပါတယ်ကြီးနိုင်ငံနှင်းဝါဒကိုနှိပ်ကွတ်တယ်အမျိုးသမီးများကိုအမျိုးသားများနဲ့ဒန်းတူအခွင့်ရေးပေးတယ်ကဲဟုတ်ပါပြီဘေဘီလိုနီးယားခေတ်နောက်ပိုင်းမှာပေါ်လာတဲ့ခေတ်ကတော့အာစီးဗျာခေတ်လို့ခေါ်တယ်ဒုတိယမြောက်ဆာဂွန်ဘရင်လက်ထက်မှာအာစီးဗျာအင်ပါယာကြီးပေါ်ပေါက်လာတယ်မက်ဆိုပိုတေးမြားတပြည်လုံးနဲ့အာရှမိုင်းနာကျွန်းဆွယ်တစ်ခုလုံးကိုအာစီးဗျာတို့ကတင်ပိုက်လိုက်ပြီးတော့မှအဲ့ဒီအချိန်ရနေစပြီးတော့မှအာစီးဗျာအင်ပါယာကြီးဆိုပြီးတော့မှပေါ်ပေါက်လာတယ်အာစီးဗျာတွေဟာဆိုလို့ရှိရင်အင်အားကောင်းတဲ့စစ်တပ်ကိုသူတို့ပိုင်ဆိုင်ခဲ့တယ်ဆိုတော့စစ်ရေးကိုပဲအဓိကဦးစားပေးပြီးတော့မှစီးပွားရေးကျဆင်းပြီးနိုင်ငံပြိုကွဲခဲ့ရတယ်ကဲနောက်တစ်ခေတ်ကတော့ကောလ်ဒီယာခေတ်လို့ခေါ်တယ်အစီးရနိုင်ငံပြိုကွဲပြီးတဲ့နောက်မှာအဲ့ဒီဒေသမှာကောလ်ဒီယာနဲ့မီလူမျိုးတွေကခွဲဝေအုပ်ချုပ်ကြတယ်ဒီမက်ဆိုပိုတေးမြားဒေသကိုကောလ်ဂျီယာတို့ကရရှိပြီးတော့မှဘေဘီလိုနီးယားနိုင်ငံအသစ်ကိုတည်ထောင်ခဲ့ကြတယ် BC 538လောက်မှာအရှေ့ဘက်မှာရှိတဲ့ပါရှန်လူမျိုးတွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်တဲ့အတွက်ကောလ်ဂျီယာခေတ်ကကုန်ဆုံးပျက်စီးသွားခဲ့ရတယ်ကြည့်ဒါဆိုရင်ဒါတို့တမီးတို့ခေလေးခေရဲ့အကြောင်းကိုအနေချင်းသိနားလည်ပြီလို့ယုံကြည်ပါတယ်နော်ကဲဒီလောက်ဆိုလို့ရှိရင်ဒါရုသမီးတို့မက်ဆိုပိုတေးမြားဒေသရဲ့စိုက်ပျိုးရေးနဲ့ခြေလက်ဘဝအကြောင်းကိုနားလည်သဘောပေါက်မယ်လို့ယုံကြည်ပါတယ်အခုလေးချိန်ခန်းလေးမလုပ်ခင်မှာဒါရုသမီးတို့ဘေးနားမှာရှိတဲ့တငယ်ချင်းနဲ့မက်ဆိုပိုတေးမြားဒေသရင်ကျေးမှုကိုပိုင်းခြားထားတဲ့ခေတ်လေးခေတ်ရဲ့နာမည်တွေကိုပြန်ပြီးတော့မှပြောပြကြည့်အောင်တယောက်တစ်လှည့်စီဟုတ်ပြီနော်အချိန်10 second ပေးပါမယ်ကဲဒါဆိုရင်လေ့ကျင့်ခန်းလေးလုပ်ရအောင်နော်ဒီလေ့ကျင့်ခန်းလေးမှာဆိုလို့ရှိရင်ဒါရုသမီးတို့ကအဖြေမှန်လေးကိုရွေးပေးရမှာဖြစ်တယ်ဆိုတော့စာရွက်လေးနဲ့ဘောပန်လေးနဲ့အစင်သင့်လုပ်ထားပါစစ်စစ်ပေါင်းမိကွန်3ခုဖြေရမယ်ဒါရုသမီးတို့ကထုံးစံအတိုင်းအဖြေလေးပဲရေးမယ်ဟုတ်ပြီနော်စာရွက်ပေါ်မှာကာကြီးခခွေကားငယ်ဆိုပြီးတော့မှအစင်သင့်ရေးထားပါကဲဟုတ်ပြီဒါဆိုမိကွန်လေးတွေကိုကြည့်ရအောင်နော်ကဲဟုတ်ပြီကာကြီးမက်ဆိုပိုတေးမီးယားယဉ်ကျေးမှုကိုခစ်ကွက်လက်ခစ်ပိုင်းခြားနိုင်သည်တဲ့3 4 5ဘယ်တစ်ခုကအဖြစ်မှန်လဲ
ကဲဟုတ်ပါပြီအပြည့်တိုက်ကြည့်ရအောင်လေးခက်နော်ပြန်ပြောကြည့်အောင်ခုနကလည်းပြောပြီးပြီခက်လေးခက်ပါရတော့ဆူမာရီယာခက်ဘေဘီလိုနီယာခက်အစီးရီယာခက်ကယ်ဒီယာခက်ဟုတ်ပြီနံပါတ်ခါကူကိုကြည့်ရအောင်ဆူမာရီယာခက်နိုင်ငံအုပ်ချုပ်ရေးတွင်ကွက်လက်လွှမ်းမိုးခဲ့သည်တဲ့စီးပွားရေးဘာသာရေးစိတ်ရေးဘယ်ဥစ္စာကလွှမ်းမိုးခဲ့တာလဲကဲအပြစ်မှန်လေးတိုက်ကြည့်အောင်ဘာသာရေးဟုတ်ပြီနော်ဘာသာရေးလွှမ်းမိုးခဲ့တယ်နမကငယ်အစီအရာခက်မှာကွက်လက်ကိုဦးစားပေးခဲ့တဲ့ဖြင့်စီးပွားရေးကြဆင်းခဲ့တယ်။ပညာရေးဘာသာရေးစိတ်ရေးဘယ်ဥစ္စာကိုဦးစားပေးခဲ့လို့စီးပွားရေးကြဆင်းခဲ့ရတာလဲ။ကဲအပြစ်မှန်လေးတိုက်ကြည့်ရအောင်။စိတ်ရေးကဲဒီတစ်ခါတော့ကွက်လက်လေးတွေကိုဖြည့်ရမယ်နော်။ထုံးစံတိုင်းဆာရွက်ပေါ်မှာကာကြီးခခွေကားငယ်ဆိုပြီးတော့မှအဖြေရင်မဲ့နေရာလေးကိုကြိုတင်ပြီးတော့ရေးထားပါ။ဟုတ်ပြီအစင်သစ်ဖြစ်တဲ့ဆိုရင်မိခွန်းလေးကြည့်ရအောင်။ကကြီးမက်ဆိုပိုတေးမြဒေတာဟာယူဖရက်တစ်နဲ့ကွက်လက်မြစ်နှစ်သွဲကြားတွင်တည်ရှိသည်တဲ့။ယူဖရက်တစ်နဲ့ကွက်လက်မြစ်ကဲအပြည့်မှန်လေးတိုက်ကြည့်ရအောင် Tigris Euphrates နဲ့ Tigris မြစ်နှစ်သွဲကြားမှာရှိရနော်ကဲဟုတ်ပါပြီခခွေ Babylonia ခေတ်တွင်ကွက်လက်ဥပဒေသည်ထင်ရှားသောဥပဒေကြီးဖြစ်သည်ဟုတ်ပြီအပြည့်မှန်လေးကြည့်ရအောင်ကိုဒါဥပဒေဟမ်မူရာဘီပြည့်စုံခဲ့တဲ့ကိုဒါဥပဒေနော်နံပါတ်ကငယ်အစီးပြခစ်တွင်ကွက်လက်ကိုဒါဦးစားပေးခဲ့သဖြင့်စီးပွားရေးကြဆင်းကနိုင်ငံပြုတ်ွယ်ခဲ့သည်ဘာဘယ်ဦးစားပေးခဲ့တာလဲဟုတ်ပါပြီအပြစ်မှန်လေးကြည့်ရအောင်စစ်ရေကဲဘသူအပြစ်အလုံးမှန်လဲကဲဒါဆိုရင်တအားတို့တမီးတို့အင်စာလေးနည်းနည်းပေးမယ်နော်နောက်သင်ခန်းစာအောင်မသွားခင်မှာဒီမေခွန်းလေးတွေကိုတအားတို့တမီးတို့စာအုပ်ထဲမှာမေခွန်းလေးတွေပဲအရင်လိုက်ကူးမယ်နောက်အိမ်မှာပြန်ပြီးတော့မှဖြည့်ကြည့်ရအောင်ဟုတ်ပြီနော်နံပါတ်3မေခွန်းဘေဘီလိုနီးယားခေတ်အကြောင်းတင်တိတမျှပြောပြပါဒါတို့တမီးတို့မှတ်မိတဲ့ဥစ္စာတည်တဲ့ဟာလေးတွေအကုန်လုံးခြာရေးလို့ရတယ်ကိုယ်စကလုံးနဲ့ကိုယ်ပြန်စီလို့ရတယ်နံပါတ်3မေခွန်းပြန်ဖတ်ပြမယ်ဘေဘီလိုနီးယားခေတ်အကြောင်းတင်တိတမျှပြောပြပါနံပါတ်4မေခွန်းဟာမူရာဘီကိုဒဥပဒေပါအချက်အလက်များကိုဆွေးနွေးပါနောက်တစ်ခေါက်ပြန်ဖတ်ပြမယ်ဟာမူရာဘီကိုဒဥပဒေပါအချက်အလက်များကိုဆွေးနွေးပါမေခွန်းနံပါတ်5ကယ်ဒီယားခေတ်ပေါ်ပေါက်လာပုံကိုတင်ပြပါနံပါတ်5မိခွန်းနဲ့တစ်ခေါက်ပြန်ဖတ်ပြမယ်ခေါဂျီယာခေပေါ်ပေါက်လာပုံကိုတင်ပြပါနံပါတ်6မိခွန်းမက်ဆိုပိုတေးမီးယားယဉ်ကျေးမှုတွင်မြည်သည့်ခေကိုတင်နှစ်သက်သည်အဘဲကြောင့်နီးမက်ဆိုပိုတေးမီးယားမှာဆိုလို့ရှိရင်ခေ၄ခေရှိခဲ့နော်အ
ဲ့ဒီ 4 ခုထဲက ဘယ် ခက်ကို တောက်တမီလို့ နှစ်သက်တယ်လဲ ဘာကြောင့် နှစ်သက်တယ်လဲ ဆိုတာကို ကိုယ့်ရဲ့ စကားလုံးနဲ့ကို ရေးလို့ရတယ် စာစီလို့ရတယ် မိကွန်းနောက်တစ်ခေါက် ပြန်ဖတ်ပြမယ် မက်ဆိုပိုတေးမီးယား ယဉ်ကျေးမှုတွင် မြည်သည့် ခက်ကို တေ နှစ်သက်သည်နီ အဘယ်ကြောင့်နီ နံပါတ်9လူအဖွဲ့အစည်း၏မူလအစတွင်အစားအစာကိုရှာဖွေစားတောက်ရာမှမက်ဆိုပိုတေးမီးယား ဒေသတွင်မြည်သို့တိုးတက်လာပုံကိုစာဆယ်ကြောင်းထက်မပိုဘဲရေးသားကျင့်ပြပါနောက်တစ်ခေါက်ပြန်ဖတ်ပြပါမယ်မိကွန်းနံပါတ်9လူအဖွဲ့အစည်း၏မူလအစတွင် အစားအစာကိုရှာဖွေစားတောက်ရာမှမက်ဆိုပိုတေးမီးယားဒေသတွင်မြည်သို့တိုးတက်လာပုံကိုစာဆယ်ကြောင်းထက်မပိုဘဲရေးသားကျင့်ပြပါ Okay, ဟုတ်ပါပြီ ဒါဆိုလို့ရှိရင် နောက်ထပ်သင်ခန်းစာအသစ်ကိုတွားရအောင် ဟုတ်ပြီနော် teacher Mesopotamia data ajang lila bibi Aku lila me tengan zagaro Egypt Jabu no taro tamiro Egypt Tasin Egypt ajang lila jia Ti tengan sali a yu a checkaro Egypt nanga ma nine yaka saipu yu to a ye pare ajang ne Shinjimu nipinari Dota labo nigo Swinu tem popi pare အစ်ဂျင်နိုင်ငံမှာဆိုလို့ရှိရင်အဆင့်တန်းမြင့်မာတဲ့ယဉ်ကျေးမှုကြီးထွန်းကားခဲ့ရနော်အစ်ဂျင်နိုင်ငံကဗမာရှိလဲဆိုလို့ရှိရင် နိုင်မြစ်ဒီနှစ်စဉ်ရေရှမ်းသဖြင့်မြေဩဇာအလွန်ကောင်းမွန်ပြီးစိုက်ပျိုးရေးဖြစ်ထွန်းတယ်ပြီးနိုင်မြစ်ဟာဆိုလို့ရှိရင်ကဘာပေါ်မှာအရှည်ဆုံးမြစ်လည်းဖြစ်တယ်နော်ဒီနိုင်မြစ်ဝန်ဒေတာဟာဆိုလို့ရှိရင်တဲကန်နရာတွေပဲများပြီးတော့မှမိုးအလွန်နဲပါတဲ့အတွက်စိုက်ပျိုးရေးအတွက်မြစ်ရေကိုပဲအဓိကသူတို့အားကိုးရတယ် ဟုတ်ပါပြီ။အီဂျစ်လူမျိုးတွေကတူမြောင်းတွေ့တာတွေပြီးအနုပညာစွမ်းရည်တွေကိုဖော်ထုတ်ပြသတဲ့နေရာမှာပြီးရင်ဒလစ်ထုံတဲ့ဥပဒေတွေကိုအသုံးပြုတဲ့နေရာစာရေးတဲ့အတက်ပညာတွေကိုသူတို့တွေကစတင်တည်ထွင်ခဲ့တာဖြစ်ပြီးတော့မှပြက်ကတိန်ကိုလည်းအသုံးပြုလာခဲ့ကြတယ်နော်ပထမအဦးဆုံးအသုံးပြုလာတဲ့သူတွေပေါ့။ ကဲဒါဆိုလို့ရှိရင်အစ်ဂျစ်ယဉ်ကျေးမှုမှာဆိုလို့ရှိရင်အပိုင်းလေးတွေခွဲထားတယ်ပထမအဦးဆုံးကမင်းနိုင်ငံဟောင်းလို့ခေါ်တယ်ဟုတ်ပြီနော်ဒီမင်းနိုင်ငံဟောင်းဟာဆိုလို့ရှိရင်BC 392ခန့်မှာအီဂျစ်နိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းတို့ကိုဒီမီနစ်ဘုရင်ကစုစည်းအုပ်ချုပ်ခဲ့တယ်။မီနစ်ဘုရင်အပါအဝင်မင်းဆက်60အုပ်စုခဲ့တဲ့ကာလကိုမင်းနိုင်ငံဟောင်းခေတ်လို့ခေါ်တယ်။ဒီပုံလေးကတော့ဒီမင်းနိုင်ငံအုပ်ချုပ်ခဲ့တဲ့ဘုရင်တွေလက်ထက်မှာဆိုလို့ရှိရင်ကျွန်းတွေရဲ့လှုပ်အားနဲ့ပိရမစ်ကြီးတွေပြီးရင် စဖင့်စ်ယုတ်ထုဆိုတာဒီပုံထဲမှာတွေ့ရတဲ့ယုတ်ထုကိုပြောတာဖြစ်တဲ့လူကောင်းနဲ့အချင်းသိက်ကိုခံတာကြီးပေါ့ဒါကတော့ဖာရောဘုရင်ရဲ့ယုတ်ထုတွေတဲ့တစ်ခုပေါ့
ီပိရမစ်တွေဟာဆိုလို့ရှိရင်ဖာရောဘုရင်တွေတည်ဆုံတဲ့အခါမှာဂူအတွင်မြုပ်နှံဖို့ရန်အတွက်သူတို့စောက်ခဲ့တာဖြစ်တယ်နော်ဆိုတော့ဒီဂါဇာအရက်မှာရှိတဲ့ဘုရင်အီကော့စ်ရဲ့ဒီပိရမစ်ကြီးဟာဆိုလို့ရှိရင်အရန်ကိုမှခံနာတယ်နော်အခမ်းအနားဆုံးလို့ပြောလို့ရတယ်ဘုရင်အီကော့စ်ရဲ့ဟာ BC 2300လောက်ရောက်လာတဲ့အခါမှာဒီမင်းနိုင်ငံဟောင်းခေတ်ပြတ်တုံးခဲ့ရတယ်ဆိုတော့မင်းနိုင်ငံဟောင်းခစ်ပြီးသွားတဲ့အချိန်မှာအလယ်မင်းနိုင်ငံတော့ခစ်ကိုရောက်လာတယ်ပြန်ပြောမယ်နော်မင်းနိုင်ငံဟောင်းခစ်ပြီးသွားတော့အလယ်မင်းနိုင်ငံခစ်ကိုရောက်ရှိလာတယ်တောင်ပိုင်းမှာရှိတဲ့မင်းသားတစ်ပါးကတီဘစ်မြို့တော်ကိုပဟိုပြုတ်ပြီးတော့မှအီဂျစ်တနိုင်ငံလုံးစုစည်းပြီးတော့မှအလယ်မင်းနိုင်ငံဆိုပြီးတော့မှထူထောင်ခဲ့တယ်။ဒါပေမဲ့နောက်ပိုင်းအုပ်ချုပ်သူဖာရောဘုရင်တွေရဲ့အရေးချင်းညံ့ဖျင်းမှုတွေကြောင့် BC 1600နဲ့80လောက်ရောက်လာတဲ့အခါမှာဆိုလို့ရှိရင် Hyksos လို့ခေါ်တဲ့လူမျိုးတွေရဲ့ကျူးကျော်တိုက်ခိုက်မှုခံရပြီးတော့မှအီဂျစ်ရဲ့အလယ်မင်းနိုင်ငံပျက်စီးသွားခဲ့ရတယ်။BC 1580လောက်ရောက်လာတဲ့အခါမှာ Thebes က Egypt မင်းသားပထမမြောက် Armos ကဒီ Hyksos တွေကိုအောင်မြင်စွာပြန်တိုက်ထုတ်နိုင်ခဲ့ပြီးတော့မှမင်းနိုင်ငံအသစ်ကိုတည်ခဲ့တယ်နော်ဆိုတော့ BC 1459ခုလောက်မှာတတိယမြောက် Thutmoseလက်ထက်မှာဆိုလို့ရှိရင် Egypt Empire ကြီးကအထွတ်အထိပ်ကိုရောက်ရှိလာတယ်တကယ့်ကိုမှအင်အားကြီးတဲ့အခြေအနေကိုရောက်ရှိလာတယ်เนาะဒီ Hyksos တွေဟာဆိုလို့ရှိရင်ဂျေခစ်အလယ်လောက်မှာအင်အားကြီးတဲ့ပါလက်စတိုင်းလူမျိုးနွယ်နယ်ချက်ကျူးကျော်သူတွေကိုပြောတာเนาะ Hyksos တွေဆိုတာကဲဒါဆိုလို့ရှိရင်တားရသမီးတို့ Egypt နိုင်ငံရဲ့အကြောင်းကိုနားလေသဘောပေါက်ပြီလို့ထင်ပါတယ်ကဲဒါဆိုရင်လေ့ကျင့်ခန်းလေးလောက်ရအောင်ဘယ်လောက်မှတ်မိလဲဆိုတာဒါတို့တို့ကွက်လက်ဖြည့်လေးတွေလောက်ရမယ်စာရွက်နဲ့ဘောပန်လေးနဲ့အစင်တင်လောက်ထားပါစာရွက်ပေါ်မှာဒါတို့တို့အာမေကွန်၅ခုဖြည့်ရမယ်ကဲဟုတ်ပါပြီမေကွန်ကကြီးအီဂျစ်နိုင်ငံဤအဓိကစီးပွားရေးလုပ်ငန်းသည်ကွက်လက်လုပ်ငန်းဖြစ်သည်အဖြစ်မှန်လေးတိုက်ကြည့်ရအောင်စိုက်ပျိုးရေးမနေ့သူရှိလားကဲဟုတ်ပြီကဲဟုတ်ပြီမေကွန်ခခွေအီဂျစ်လူမျိုးများသည်စိုက်ပျိုးရေးအတွက်ကွက်လက်ဖြင့်ဆွဲသောထဲကိုအသုံးပြုသည်တဲ့ပုံထဲမှာဒီချက်ပြခဲ့တယ်နော်ပြမန်ကတော့နွားနွားဖြင့်ဆွဲသောထဲမေကွန်ခငယ်ဂါဇာအရက်ရှိဘုရင်ဤကော့စ်သည်ခန္ဓာကြီးကျယ်သောကွက်လက်ကိုတိဆောက်ခဲ့တဲ့ခန္ဓာကြီးကျယ်တဲ့ဘာကိုတိဆောက်ခဲ့တာလဲကဲအဖြစ်မှန်လေးကြည့်ရအောင်ပိရမစ်ဟုတ်ပြီနော်ခန္ဓာကြီးကျယ်တဲ့ပိရမစ်ကြီးကိုတည်ဆောက်ခဲ့တယ်ဟုတ်ပြီမေကွန်ကဟကြီးမင်းနိုင်ငံဟောင်း၌အုပ်ချုပ်သူဘုရင်ကိုကွက်လက်ဟုခေါ်သည်တဲ့ဘယ်လိုခေါ်လဲအပြစ်မှန်လေးကတော့ဖာရိုတတရမြောက်ကွက်လက်လက်ထက်၌အီဂျစ်အင်ပါယာသည်အထွတ်အထိပ်သို့ရောက်ရှိခဲ့သည်တဲ့နမဲနှလုံးထဲနော်ဘယ်ဘရင်လက်ထက်လဲဒီဟုတ်ပါပြီအဖြစ်မှန်လေးကြည့်အောင်တတရမြောက် Thutmose လက်ထက်မှာအီဂျစ်အင်ပါယာကြီးကအထွတ်အထိပ်ကိုရောက်ရှိလာခဲ့တယ်။ကဲဒါဆိုရင်ဒါတို့သမီးတို့အီဂျစ်အင်ပါယာ
Egypt နိုင်ငံအကြောင်းကိုနားလည်သဘောပေါက်ပြီလို့ယုံကြည်ပါတယ်။နောက်သင်ခန်းစာမှာပြန်လည်ဆုံတွေ့ကြရအောင်နော်။